Akin Pitu, Kinsana Song Sene, Boa Guro Me Chema, Mojinago Tainbi, Tain Sang Niare, Chenego, Bian Dui Jidai, Ema Suji Lubabe Sure, Kenwenwa. Breta Jie, Kenwenwa Garo. A Penega, a Yammy and Nibu, a Pega Wenwago Nakweka Nibe, Sapo Bide, Chichinia Darigo, a Yanji Tomapiatabu, not the meanies of your own Patari Bari Mashibu, a Pega Yotia Songare so we met. Mitazugo, a yen cheap beer at te pare. Ginsasura the boga, cansa yare, a chain giant, mitazuriga, we go me lupame. A dredge out a figure, dinillo, a yibo yaldo, now need the ye. When what, jui the mia to main rio, serio, a go miaji sare. A man so ye, 2 years straker, a yen cansa yare, a chain to cook, tabi met, when what, jui the mia to main rio, serio go. Manani lenya, a go me on sare. A figure, gongjo mare. စီးသွားတာကအစကိုယ်တိုင်သွားခြင်းတာတချို့ရာတွေကြတော့အဖေမပြောပြခဲ့လို့ဝင်းဝါရို့မတိခဲ့ရတာတွေရှိတယ်ဥပမာစီးမထွက်တာကိုသူမပြောဘူးဝင်းဝါတိထားတာအဖေရောက်နေတဲ့အချိန်ကခြောက်လာတနေ့လောက်တော့ခေါင်းမဲလို့တိထားတာခြောက်လာလောက်နေသွားရင်တော့ကျင်းနေပါတယ်အခုဟာကဖြစ်ဖြစ်ချင်းတုံးရဲ့လောက်နေပဲဆိုတော့မိသားစုကဘလို့မှလက်မခံနိုင်ဘူး လူတယောက်ရဲ့နောက်ဆုံးထွက်သက်မှာရှိုက်ကြီးတငယ်ကိုလည်းပြန်နိုးလာမှာမဟုတ်လို့အေးအေးချမ်းချမ်းလေးဖြစ်သွားအောင်အလူလေးတွေလှုပ်ပြီးတရားလေးဖွင့်ပေးပြီးနေခဲ့တယ်။ညကိုနာရီမှာနောက်ဆုံးစကားပြောပြီးမနေ့3နာရီ10မိနစ်မှာအသက်ထွက်သွားတယ်။ကို့အဖေတယောက်အသက်ထွက်ဖို့ငုတ်တုတ်ထိုင်ဆောင်ရတဲ့အချိန်ကအိမ်မက်ဆိုကြီးပဲ။အဲ့အချိန်ကိုဘယ်လို့မှမဖြတ်သန်နိုင်ဘူးလို့ပြောပြလာခဲ့ပါတ